ကျွန်းနှင်ခင်မွေ၏လောကဝေနေရာချင်းသည်ဆင်းရဲလာပြီတကားအဘယ်မည်သောမိမိတည်းသီလသမာဓိပညာဝိမုတ်တိဝိမုတ်တိညာနာဒသနာကျေစုကုန်အားဖြင့်သာလွန်ကဲမြတ်သောရဟန်းဘုံနာကိုအယောဝတိပြုအလေးအမြပြုမိခိုး၍နေရပါအာနိဟု တပါးဒီခေဟောင်းစဉ်ဤသို့အကြံစီဖြစ်တော်မူခဲ့ပါသည်။ထိုကသဗ္ဗညုညသာဗျာအားဆက်လက်၍ဤသို့အကြံစီဖြစ်ပြန်ပါသည်။မပြည့်မစုံသေးသောသီလခန္ဓာကျေစုမပြည့်စုံသေးသောသမာဓိခန္ဓာကျေစုမပြည့်စုံသေးသောပညာကျေစုမပြည့်စုံသေးသောဝိမုတ်တိကျေစုမပြည့်စုံသေးသော ဝိမုတ်တိညာနာဒသနာမိရသောပစ္စဝကနာကျေစုတို့၏ပြည့်စုံလုံးလောက်ခြင်းကအမှတ်မတင်ဝဲခြင်းသို့သောဘောရှိသောရဟန်းဘုံနာကိုအယုသိပြုအလေးများပြုမိတွဲ၍နေရာ၏နန်းနှင့်တကွသောဤသတ္တလောကဝယ်မိမိတည်းသီလအားဖြင့်၎င်းသမာဓိအားဖြင့်၎င်းပညာအားဖြင့်၎င်း ဝိမုတ်တိဂုံအားဖြင့်၎င်းဝိမုတ်တိညာနာဒသနာကျေစုဂုံအားဖြင့်၎င်းအထူးသဖြင့်သာလွန်မြတ်သောရဟန်းဘုံနာကိုသာမဉ္ဇဉ်ဉာဏ်တော်ဖြင့်ကြည်တော်မူသောလေးမြင်တော်မမှုခဲ့ခြင်းအကျဉ်းသို့သဘောရှိသောရဟန်းဘုံနာကိုအယုသိပြုအလေးများပြု၍မိတင်းပြည်တင်နေရ၏သို့သောသဘောရှိသောရဟန်းဘုံနာကိုသာဖြင့်ညွတ်ညံတော်ဖြင့် ရှုမျောတော်မူပါတော်လီလုံးဝမြင်တော်မမူခဲ့ခြင်း။ငါသည်တမှုကအကျဉ်းသို့သောရှိသောလောကုတ္တရာမေဖို့နိဗ္ဗာန်တရားကိုကိုယ်တိုင်ပင်တရားမူညာဖြင့်တို့တို့၏သိအပ်ပေးခြင်း။သို့ငါသိအပ်ပြီးသောတရားကိုပင်လည်းအလေးအမြပြုကနေရပါမူကောင်းလေးစွာဟုရေကြံစီဖြစ်ခဲ့ပါသည်။ သောကသာမတိပြမကြီးသည်မြတ်စွာဘုရား၏စိတ်အကြံကိုသိသဖြင့်ခဏအတွင်းတရားထံမှောက်လာရောက်ပြီလေဧဝမေတံဘဂဝါဧဝမေတံသူကတာအစရှိသည်ဖြင့်ဘုံတော်ကြီးမြတ်တော်မူလာသောမြတ်စွာဘုရားတရားတော်ကိုအယုသိပြုပြီနေတော်မူမှုသည်မင်္ဂလာပါသည်ဗျာ။ လုံးတော်မူပြီးပွင့်တော်မူကြပြီတော်တည်းဘုရားရှင်တို့သည်တရားတော်ကိုပဲယုံသည်အလေးအမြပြု၍နေတော်မူခဲ့ကြပါကုန်၏။ပွင့်တော်မူလက်တံဖြစ်သောအနာကဘုရားရှင်တို့သည်လေတရားတော်ကိုပဲအလေးအမြပြုအယုသိပြု၍နေတော်မူကြလက်တံဖြစ်ပါပေသည်။ဘုံတော်ကြီးမြတ်တော်မူလာသောမြတ်စွာဘုရားရှင်သည်လေတရားတော်ကိုပဲအလိုအယုသိအလေးအမြပြု၍ ေတော်မူပါဟုယေသတိတာသံဗုဒ္ဓယေသဗုဒ္ဓနာကတယောစေတရာဟိသံဗုဒ္ဓဘုဟုနံသောကနာသနောသာဝေသတ္တမကရုဏောဝိဟံသုဝိဟရဏိသာသာသာပိဝိရိသံတိဧသာဗုဒ္ဓနာဓမ္မတာပွင့်တော်မူကြပြီတော်အတိတ်ဘုရားရှင်ပွင့်တော်မူကြလက်တံတော်အနာကဘုရားရှင် ယခုပွင့်တော်မူသည်ဖြစ်သောညာစွာသောနတ်လူပြမသတ္တဝါတို့၏သူရင်သောကပိကိုဘယ်ဖြောက်ရင်းသတ္တော်မူသောအခြင်းဘုရားအဆူဆူသည်ရှိတော်မူကြပါပြီ။ထိုကာလသုမနိုင်ပွင့်တော်မူပြီးပွင့်တော်မူစေပွင့်တော်မူလက်တံဖြစ်ကြတော်ဘုရားရှင်တကားတို့သည်တရားတော်ကိုပင်ယုံသည်အလေးအမြပြု၍နေတော်မူကြပြီနေတော်မူကြစေနေတော်မူကြလက်တံဖြစ်ပါပေသည်။ သာဓမ္မယိအထာကမေနမဟာတမပိကင်္ခာတာသာဓမ္မောကရုကတဘောသရံဗုဒ္ဓနာသာသနံသူရာကမြတ်သောအကျိုးကျေးဇူးတရားကိုအလိုရှိသောမျိုးကောင်းသာသည်ရှေးဖျားရှင်တို့၏အဆုံးအမအောဝါဒဖြစ်သောဓမ္မကိုအလေးအမြပြုအမ်းမိဟုသောသက္ကတော်ကိုအဖန်တလဲလဲလိုက်နာအောင်ပြီသောအဖြစ် ရန်သောသူတော်ကောင်းတို့၏တရားကိုအယောဝတိအလေးအမြပြုအပ်လာတော်သည်သာတိဟူ၍သဟံဝတိပြမကြီးတောက်ခံလျောက်ထားခဲ့ပါသည်။ဤသို့လင်းလျောက်စွာပြီသောအတိုင်းဤကာရဝမြီသောသုဒ္ဓံဒေသနာတော်မြတ်သည်
တရားပြည်ပြည်သာအဇဘာလသတ္တဝေတရင်သုံးသံနေတော်မူစဉ်အခါဥရဝေလာတော်ဥရ၌ဤလျောက်စွာပြည်တော်ချင်းရာတိုင်းသာဗိညုမြစွာဖရာဤစိတ်တော်ချမ်းသာခြင်းဤအစွမ်းအားဖြင့်ရေပွားတည်ရှိခဲ့ပါသည်အရှင်ဘုရား